ဒီမြတ်ခါတိုင်းတစ်ပတ်အစီအစဉ်မှာရဟန်းငရက်ဒီအာရခတိုင်းဖို့လေးဝီဒီတာအပေါင်းလို့အားယူဆပါလခိုင်မျိုးစစ်ရောက်ကိပရိုဂရမ်ဟယ်လိုအာရဂန်တီခေါင်းတောင်းမယ်အစီအစဉ်ကနေပို့ဆိုပါရီဒီကနေ့22ရက်နေ့ဇန်နဝါရီလ2020ခုနှစ်ไทสันโดရှင်ติ2นาทีคุยกันใน13นาทีရှင်มาต้องสู่ทาริติคองซิตี้โกคันซาน้าสอนอพไพบาริจนอกาฮัลโลอาร์กันติคองต้องเมอซีซั่นโกตองเซตปีนินตูจนอกซินမျိုးไพบาริอ๋อเอาไปอ่ะเบอร์โทรจนอกติคองบอทตูอ่ะครับอ๋อแรปบาริซาติคองต้องสู่บาเลยแล้วใครจนอกติคองบาริโหเบอร์ติคองติบอกต้องบาริခိုင်ကျော်လုံးရဲ့အင်မရိုက်ပါအင်မရိုက်ဟုတ်ပါရောတနာနာမေတာဆောင်းဝင်လို့ပေါ့ဗျာဟောက်ကမုန်းနဲ့ကျောင်းမှာပါနာမည်စပါလေကိုနာမည်ခိုင်လုံးပါခိုင်ဟုတ်ပါရောခိုင်လုံးဝဲဟုတ်ပါရောဇာမလို့နေကပါလေဟောက်ကမုန်းနဲ့တနေ့ကျောင်းကျောင်းမှာရှိတော့ပါပေါတုံမလို့နေပနေဆောင်ကျွမ်းတောက်ပေါင်းပြေတော့ပါပနေဆောင်ကျွမ်းဟုတ်ပါရောပနေဆောင်ကျွမ်းဇာကပါလေကျောက်ပေါင်းပြေတော့ပါကျောက်ပောင်ကျေရွာဟုတ်ပါကျောက်ပောင်ကျောက်ပောင်ကျေရွာကနေပြီးကေအခုလက်ဟင်းရစမနေပါလေအခုတော့ဆက်နေကန်ဘန်ကောင်းမှာပါဆက်နေကန်ဘန်ကောင်းမျိုးဟုတ်ပါရောခိုင်ကျူလောင်းရဲ့ဒီမှာလေးပါအီးမေးလ်ဆိုရင်ဒီခရောင်းကိုဇာရီရေရှက်ရှင်နဲ့တောင်းဆိုပြီးဆိုပါလေကျွန်တော်မိုင်းဆိုင်စီဂျူကိုနော်ဒီလာအဲရီကွန်စီနေစဒီယာပုံရောက်တဲ့ကျွန်တော်တောက်တူရအောင်မိဘမိဘဂျေဇူးကိုနော်လီရောင်းတတိယအောက်မင်းအတွက်ကောင်းတဲ့ဟုတ်ပါရဲ့ငါကောင်းနေမှာစီဒီဖိုက်ကတ်တို့ဒီစားဖိုင်နယ်တတိယလွန်ပါကျွန်တော်ဟုတ်ပါပြီတတိယလွန်မင်းရဲ့အတွက်နဲ့တောင်းစုပြီးရဟုတ်ပါရဲ့အခုပိုင်းတောင်းစုပြီးရကိုထိန်လောင်းဝေနင်ပြီးကေကျွန်တော်မကားရှင်မှာထောက်လောင်းပြလိုက်မယ်နော်ဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ကျေးဇူးတောင်းပါတယ်ကျေးဇူးတောင်းပါတယ်ဟုတ်ပါရဲ့တာလီဆိုပါတာလီဆိုပMau mama saya kau mejak.